ောက်အရန်လုတ်တယ်။သူမမုံဒီတိတ်ဖြစ်ချင်တယ်။ကိုပြောလဲမရဘူးတဝင်းတို့ရယ်နော်မရအောင်နော်။ပေါ်ရဲ့ဟိုင်ဝင်းနေခန္ဓာကိုယ်ကောက်ချောင်းပေါ်ရဲ့ဟိုင်မဝင်းနေအမြဲပြောတဝင်းတို့ရယ်မရဘူးဆိုမမုံဒီဖြစ်ချင်တယ်တဲ့အဲ့တော့သူစော့ရဲပြောလို့မရဘူးအဲ့ဒါပဲခက်သာခြင်းရယ်ဆိုတော့သူကဂျင်မစော့သူ့ကိုဂျင်စော့ဖို့ခေါ်တယ်မလို့ကွာပါကိုရဲ့နံပါတ်လေးတွေတော့ပဲ City ပေါ့เนาะဒါကုသကြီးရဲ့ City လေးပြီးအောင်ရှင်းနေပြီးဆက်ပေးပါအောင်ချစ်ရည်ဆက်ချစ်ရည်ဆက်ရွှေချုံငုံပါ Miss Grand ရေငုံ Ace ကိုစားပြီးပါရှင်ဒီမှာတော့ခက်ဝင်မှုပါ Miss Grand Mandalay ကိုစားပြီးပါလောလောဆယ်တော့အမှန်တိုင်းပြောရမှာလားအမှန်တိုင်းပြောရမှာဆိုတော့ရန်စိတ်လှုပ်ရှားနေပါလို့ဆိုတော့ဟွာတွေပါလို့ And see question တွေပါလို့လေ And see question တွေလည်းပါတယ်ပြီးတော့နောက်တစ်ခုပြောဆောင်ဆောင်ရမယ်လို့လည်းပြောတယ်ပြောလေလာနေဝက်ကိုတိုင်းလည်းရှိတယ်ပြီးတော့ scrambler လည်းပါတယ်ဆိုတော့နည်းနည်းတော့စင်မတက်ရမှာ6 6တယ်ပြောလေ bloody တော့ရှိပါတယ်80လောက်တော့ရှိပါဘူး 80% လောက်တော့ရှိပါဘူးเนาะ 80% နဲ့သူပြော 80% နဲ့ကိုလည်းအဲ့လောက်ပါလေ 80% မလား 100% ပေါ့အစမတားစီတကယ်ရောခါကအရင်ကတည်းကဒီအမှုပြန်လုပ်နေတာလုပ်နေတာပေါ့နော်လုပ်နေတာဖြစ်တယ်ပြီးတော့ဒီဈာထဲမှာဟိုကိုဗစ်ကာလနဲ့ပေါ့နော်ဒီနားလိုက်တာလည်းကြာသွားရဲ့ဆိုတာမှာဒီကပြီးတော့ဒီပွဲတွေပြန်ဆလာတဲ့အချိန်မှာဒါ grand ပွဲကဆာပထမဆုံးဆလုပ်တဲ့ပွဲဖြစ်တယ်ပေါ့နော်အဲ့မှာကောဒီပွဲကပြန်ဝင်ဈာထဲမှာဘာလို့ဆိုကနားထားတာနားနေတော့ရှိသွားတယ်ဈာထဲမှာအဲ့ကြောင့်ကိုတီဟာကိုပြန်ဝင်ဈာထဲမှာငါလုံနိုင်သေးလားပြောချင်တာတယ်ပေါ့ကိုလုံနိုင်သေးလားဒီစူရနိုင်သေးလားဆိုပြီးတော့ဒါပြန်ပြောတာဂျိုင်းကြီးယူနေပြန်ပြစ်သွားပါဘာလို့ကျွန်တော်ကတော့ထုံးစံတိုင်း2019ကနေပြောပါဘွဲမမပြိုင်မင်းနဲ့ဒီနေ့ဒီချိန်ကြီးပေါ့เนาะဆိုတော့ပြန်ပြိုင်တာပါခုကိုလည်းနေရာတစ်ခုပြန်ရအောင်ယူမဲ့ကိုဝါသနာပိုင်းလဲကြောင်းလည်းပြန်ရှောက်မယ်ဆိုရင် channel လည်းပြန်ဖြစ်တာပါအဲ့ဒီမှာသူလေးနဲ့တွေ့ရပါတော့ဟုတ်ကဲ့ဘလို့အခက်ခဲတွေရောဒါတယောက်ချင်းချင်းမှာကြုံရတာရှိနေတယ်အခက်ခဲရတော့မှာဟိုပြိုင်ပွဲဖြစ်တဲ့အတွက်တော့ pressure တော့အရင်များတယ်။ဘာလို့ဆိုတော့ဒီထက်မှာပြိုင်ပွဲနေအများကြီးရှိတယ်။ခုနကကိုထက်တော်ရဲ့သူတွေရှေ့တက်တဲ့သူတွေရှေ့ဒါမျိုးဟိုကိုကကိုရဲ့ load အချက်တွေကိုဟိုကအကုန်လိုက်ပြီးတော့ကြည့်ပြီးဖြည့်နေရတာဖြစ်တဲ့အတွက်ပေါ့နော်။ pressure ကတော့တော်တော်ကိုများတယ်။အရင်လည်းပင်မဲ့ပါတယ်။အတူတူပါပဲ။နေရာတိုင်းမှာတော့ခက်ခဲဆိုတာရှိတာပဲ။အကောင့်နဲ့ဆိုးဆိုတာလည်းရှိတာပေါ့နော်။ပင်မန်းတာလေးရောရှိတာပေါ့။ဟုတ်တယ်မပြန်ရသေးအဲ့တုန်းကသတိထားမိဆုံးอ่ะမနိုင်ဘူးပြောရမှာသတိထားမိဆိုတာသူပဲ evening ground round မှာသူရဲ့ evening ground round မှာကြွေသွားတာမလေးစီအောင်မှာသူ crowd နဲ့စောင်းမိလာကြည့်နေကို့မှာ shot shot တို့ shot တန်းနေအရင်နေ shot တွေ shot ခဲရတာသူဟောပေါ့ဟောအပေးပါတယ်အကုန်လုံးအပေးခဲ့ဒါပေမဲ့ပြောရမှာဆိုအဲ့ပွဲတော့ကလည်းထင်းတယ်ပေါ့နော်သူကောက်လန်းလျှောက်တာအစားတော်သတိထားမိတယ်အဲပြီးတော့ပွဲပြီးတော့မှတည်ရမှာမမမမွန်ဒီအဲ့လေကြိုက်တယ်ကျိုးကိုဒီအဲပြီးတော့လောကသူစိတ်ထားလေးကအရင်ဖြစ်စင်တယ်ချွေးလေးပုံမှာကောင်းတာရောဆိုးတာရောသူချပြရဲထောက်ပြရဲပေါ့နော်ဘယ်ဟာမလုံးနဲ့ဘယ်ဟာဆိုတော့ကောင်းဦးတရားလေးလိုလေးလုံးအများနဲ့သူချွေးလေးကိုပြောလေးရှိရဲပေါ့နော်အဲ့ဒီချက်လေးလည်းသဘောကျတယ်ပြီးတော့တမန်ထက်ပိုတဲ့စစ်စိတ်တစ်ခုလည်းဖြစ်တယ်တော့ကြောင့်မလို့တမိုးထားရပါတယ်ဟုတ်တယ်သူကခတ်တဲ့ပုံပြောရဲတယ်ဟုတ်ပြောပြောတော့လူလည်းမကြောက်ဘူးကွာခက်ခါအာနာတက်တယ်ပြောမှာဆိုခက်ခါအာနာတက်တခုဆိုလိုမျိုးနည်းနည်းကွာတိတ်မပြောရဲဘူးဒါပေမဲ့ तू အဲ့လိုမဟုတ်ဘူး तू မကြောက်ဘူးဆိုမကြိုက်ဘူးအဲ့လိုမျိုးပေါ့နော်အဲ့ဟာတခုတော့အားကြတယ်ဘာလို့ကိုမလုံနိုင်နေရမလို့မဲမမုန်ကြီး तू အရှိကနေအမြဲတည်းဥစားခုနကချူလေးပြောတယ်ချူလေးတို့နှစ်ယောက်ကပါတယ်တနေ့သူတွေနဲ့လည်းတက်တယ်နော်ရငုံပွဲပြေးကလေးကသုံးပြကြတယ်သုံးပြကြတယ်အမဲတမန်တဲ့ပိုးတဲ့စစ်ဆိုင်လေးဖြစ်သွားတယ်လည်းမကြသေးဘူးပေါ့နော်နှစ်ယောက်ကလည်းအဲ့ကြောင့်သူ့ပုံမှာထားတဲ့သဘောတရားလေးကအဲကိုရဲ့တငယ်ချင်းဆိုလဲဟုတ်တယ်ကိုရဲ့အမဆိုလဲဟုတ်တယ်ကိုရဲ့ချင်းရဲ့သူဆိုလဲဟုတ်ပါညီမလိုလဲဟုတ်တယ်ပြီးလို့ရှိရင်နောက်တစ်ခုကသူ့ကိုဆိုအမြဲတမ်းခါကြသူ့ထက်ကြီးနေရဟိုအသက်ကြီးနေအသက်ကြီးတာအသက်ကြီးတာညီမအသက်ကြီးအသက်နည်းနည်းပို့ကြီးရပါကြီးရခါသူ့အမြဲတမ်းဆုံးမဖြစ်တယ်အဲ့လိုဆုံးမအစကားကြီးပါအမြဲတမ်းလို့ဖုံးနေပါပြောဖြစ်တယ်နော်အဲ့လိုပြောပြရင်လည်းနည်းနည်းဖြစ်သွားဘယ်ရဖြစ်သွားဘယ်ရဖြစ်သွားဘယ်ရဖြစ်သွားသူ့ရဲ့လိုအပ်ချက်တွေအားလုံးလည်းပြည့်စုံပေးသွားမယ်သူတိုင်းမင်းနဲ့သူ့ကိုလည်းအကောင်းဆုံးအဲဝင်မြပေးမယ်ပေါ့နော်သူစုရသွားခဲ့လို့ရှင်လဲကိုကအော်တိုမက်တစ်ကလပ်ပါပေါ့ခက်လည်းအတူတူပါပဲတင်မာလည်းအဲ့လိုပါပဲအဲ့လိုတော့ညိုင်လည်းကိုစတော့အမြဲတမ်းအဲ့လိုတိုင်းမြင်ပြစ်တယ်ပေါ့နော်သူလည်းအဲ့လိုသူစိတ်ညစ်စရာရှင်ရင်ခက်ကိုဖုံးဆက်ပြီးပြောတယ်အဲ့လိုခက်လည်းအကြံဉာဏ်ပေးတယ်သူလည်းခက်ကိုအဲ့လိုမျိုးပဲခက်လည်းအဲ့လိုပဲနှစ်ယောက်လုံးကပြန်တယ်အဲ့လိုဖြစ်နေတော့ဟိုဒီမှာတော့ကတော့နှစ်ယောက်ပုံနေပါတိတ်မတင်ဘူးเนาะမတင်ဘူးเนาะမတင်ဘူးအခုမှပြောလိုက်တာ
အော်သူ့ရဲ့ပြင်ဆင်မှုကတော့အားလုံးမြင်တဲ့အတိုင်းပဲဂျင်းသွားတယ်မမွန်ဒီဖျက်အရန်လုတ်တယ်သူမမွန်ဒီတိတ်ဖြစ်ချင်တယ်ကိုပြောလဲမရဘူးတဝင်းတို့ရယ်နော်မရအောင်နော်ပေါ်ရဲ့ဟိုင်မွင်းနဲ့ခန္ဓာကိုယ်ကောက်ချောင်းပေါ်ရဲ့ဟိုင်မွင်းနဲ့အများကြီးပြောတဝင်းတို့ရယ်မရဘူးဆိုတော့မမွန်ဒီဖြစ်ချင်တယ်တဲ့အဲ့တော့သူဆော့တယ်ပြောလို့မရဘူးအဲ့ဒါပဲခက်စားခြင်းရယ်ဆိုတော့သူကဂျင်းဆိုတော့သူ့ကိုဂျင်းဆော့ဖို့ခေါ်တယ်မလို့အဓိကတော့ခါကြတာပေါ့ပြောမှာဆို Instagram model တွေအရင်သဘောကျတယ်ကိုက Instagram အရင်သုံးတယ်ကွာခါကြတော့ကျွန်တော်တော့အဲ့ရ model တွေသဘောကျတယ်ကျတော့သူတို့ရဲ့ body structure အရင်မိုက်တယ်အဲခုနပြောလို့ဒီ ABS day တို့သိရမလားဒီ hip day တို့အကုန်လုံးပေါ့နော်အဲ့ဟာတွေကသဘောကျတယ်နောက်တော့ကိုရဲ့ခက်ရက် structure လည်းပြောရမှာဆိုအဲ့လိုမျိုးတိုက်ထဲမှာသွားတယ်ကိုက beauty လည်းမဟုတ်ဘူးကိုပုံစံ strong ဖြစ်တဲ့ထဲမှာသွားတဲ့ခါကျတော့ကိုကဘာဖြစ်လဲတော့ငါဒါမျိုးလေးသိရမှာငါလည်းဖြစ်အောင်လုပ်မယ်ဆိုပြီးတော့ဒါစူးစမ်းကြရပါတော့နဲ့ဖြစ်နေပါခုတွေ့ကိုတော့သူသဘောချနေဒီပုံစံတိုင်းလေးပဲကိုသဘောချပါတယ်အဲလာပါတယ်တိုင်းလေးပဲကောင်းတယ်သူလာသူကြတော့လုံးကြီးပေါက်ဖျောက်လို့တယ်ကြီးမမွန်ကြီးဖျောက်လို့တယ်ကိုချတော့ဒီတိုင်းမကြီးသေးပေါ့သူရဲ့ body ကိုအားချတဲ့အပြင်ကိုဘေးကနေပြီးတော့ support ပေးတယ်သူ gym ဆော့ခြင်းစိမ့်ဖျောက်အောင်ဟာလူဆိုရလည်းအမြဲတမ်းပြောင်းလဲနေရလေနော်နေစလာပါနော် gym ကိုနေစက်ပြီးပြောတယ် gym ဆော့အပြင်လို့ရှင်လဲ gym သွားဖို့အတွက်သူ့ကိုပြောတယ်သူစိတ်ဖတ်တာစိတ်အားထက်တဲ့အရာကိုကစပေါ်တင်ပြရတယ်ပေါ့ကြာပါ Next day မှာဆိုရင်တဲ့အရာတွေပေါ့နော်ဒါကပါပါတဲ့ချက်ဒီခါတော့ပုံစံစလေတကယ်ဟိုဘတ်တဲ့ချက်မှာပါတယ်အဲ့ဒီအတွက်ကြာငါညီမလေးကအဲ့လိုမျိုးပြောတာအဲအဲ့ဒီဟာလည်းပါပေါ့နော်ဟိုဒီပုံမဲအကြောင်းကိုလည်းပါတယ်နောက်တစ်ခုကဘာလို့ဆိုတော့ခက်ရခက်ရ live မှာပေါ့နော်ဒီခုနပြောတာအရင် interview မှာလည်းခက်ပြောဟို gym ဆော့တာခက် live မှာဒါသွားနေဦးမှာဘာလို့ဆိုတော့ခက်ကဒီကျမ်းမာရေးအတွက်လည်းပါတယ် gym ဆော့တာကြီးကသူ့ရဲ့ lifestyle ပဲ YouTube movie တစ်ခုအဲ့လိုဖြစ်နေဘာလို့ဆိုတော့ခက် hobby မှာနှစ်ခုပဲကြာခက်ရေးကူတာကြိုက်တယ်နောက်တစ်ခုကဒီ gym ဆော့တာကြိုက်တယ်ဆိုတော့ sport တစ်ခုမှာအိုက်ဟာပဲကြိုက်တယ်ဒါရေးရတော့တခါလေးတော့ကူပြစ်တာပေါ့နော်ဒါပေမဲ့ gym ကတော့ပုံမှန်သွားပြစ်တယ်တော့ပိုလှလာမှာပေါ့နော်ဒီမှာရောက်ကြိုက်လေဟုတ်ဒီမှာရောက်ကြိုက်ဟုတ်တယ်။ तू ကအဲ့လိုသူပြောမှာဆိုပါဟိုရှေ့ကနေပြောတကူဆိုတာကိုကမရဲရင်လေ तू ကအမြဲတမ်းရှေ့ကနေအဲ့လိုပြောတာအဲ့လိုဆိုတော့အသက်ငယ်တယ်ဒါပေမဲ့တော့ကိုထက်ကိုသွက်တယ်အဲ့လိုမျိုးကိုကသူ့လောက်ကပြန်လိုက်ရတယ်ဆိုရယ်လေကအဲ့တော့ကိုကသူ့ကိုကွန်ထရိုးလိုက်လို့ရတာနောက်ကနေပြောလေဘလုံးနဲ့အဲ့ဒါလည်းမကောင်းဘူးမကောင်းဘူးဘာလို့ဆိုတော့အမြဲတမ်းသူ့ကိုကာကွယ်ပေးနေရတယ်ကိုကပဲမကောင်းဘူးလားခရစ်စတီရာလားခရစ်စတီရာလေပုံနေပါရဲ့ဗျာเนาะชุดนี้ยังโกวยปี้တော့မကြောက်တောက်ချောက်အမြဲတမ်းတွေ့ဖြစ်တယ်အကြာကြီးပဲအခုချိန်ကြီးပဲပေါ့เนาะအမြဲလို့ဒီလိုရှိဖြစ်တယ်အနည်းအတိုင်းလဲတိုင်မင်းနဲ့ဆွေးနွေးရဒီ grand final အတွက်လဲအများကြီးဆွေးနွေးဖြစ်ပါတယ်အဲ့ဒါနေစပြီးတော့အဓိကဟိုပြိုင်ပွဲပြီးသွားတော့မှာเนาะပွဲပြီးသွားတော့ခတ်တို့ဒီလေဒီဘာတော့ခတ်တို့ရှိုးရှောက်ရယ်ကွာရှောက်ရတဲ့အချိန်မှာတွေ့ပြစ်တယ်တွေ့ပြစ်ရင်လည်းအိုင်းနောက်ပိုင်းမှာပို့ပြီးတော့မှာဖြစ်သွားတယ်သူ့ရင်လဲကိုသွားရလေအားထည့်ပြီအင်းကြောင့်ဒီမှာဒီမှာဒီကဒီကမမွန်ကြီးကြိုက်တယ်မမွန်ကြီးကြိုက်တယ်ဒါပေမဲ့ဒီကပိုက်ကျွဲကိုဒီပြောင်းကြိုက်နေတော့ဒီကအခြေတတ်ပြရမယ်လေအဲတဲ့ဗီတာမင်စီညနာသူကအကိုလက်ပုံရဲ့ခဏနည်းရှက်တက်တယ်ဗျာဒီလားလို့ဘယ်လိုကြောက်လဲအဲ့တော့ကိုကချစ်တော့ခဏခဏစရည်သူရှက်တာကိုအခုတော့လုံးမစရည်အဲ့ဒါပဲသူရောကြားတယ်နေတာဒါဒီနေ့ဆိုလို့ရှိရင်ခတ်တော့နော်ဟို organizer ပေါ့နော် main organizer Mr. Nawal လည်းရှိတယ်ပြီးတော့ Abdullah လည်းလာတယ်ပြီးတော့ခတ်တို့ဒီလက်ဝင်ရနေဆိုလို့ရှိရင်လည်းဒါစိန်နေတော့နော်ကိုစင်ပြန်ပေးထားတယ်ဒါ makeup ကဆိုတော့ဒီ hotel ဒီ Win City Online အားလုံးကို media ရှိမှ official မိတ်ဆက်ပေးဒါမိတ်ဆက်ပေးတဲ့နေ့ပေါ့နော်အဲကြတော့ဒါခတ်တို့တွေပြိုင်ပွဲကြီး final ကြီးကျလို့ရှိရင်လည်းဒါအကောင်းဆုံးစူးစမ်းသွားမယ်ဒါခတ်တို့အကုန်လုံးကိုပေါ့နော်ခတ်တယောက်တိုင်းအကုန်လုံးကိုဒါအားပေးပါခတ်ကအားပေးနိုင်ဖို့ရှင်ပါ